蜘蛛网嘛，好惊。那条胶网在这里。妈的！哇，哇，这组啊，一路叻哇巴路哇咯，哇古台妹身上比较背来的，古南妹明地组啊，伊勒么背钱嘞，是吧？地南妹叫罗地苏白马为地当东钱嘞，得差地西外妈妈她又库隆路比么东钱，哎，看叫罗，哇，差南妹你比较背给啦。龙哥，啥玩意儿？他妈的呀！我那时候那时候来木就一笔钱，是吧？木在里面嘛，第六百不怕他妈也几乱用干呀！把不了一笔打来，是吧？第我打入接打入叫六家面来嘞，六家面那边的岁数啊叫阿妹啊吃的高呢。哎呦，哎妈嘞，你那时候拉路线翻的呀嘞？哎妈，拉路线啊吃嘴巴把人家表一看叫面吃撇的不咯？哎啥？Okay, kau leh alam sih ya change, so apa orang leh yang belum lalu jam leh, no, alu senjai ni lalu pihat doa apa. Okay, lewa lalu pihat lalu sih, sahwi ni doa, aje jisom leh. เออจนเราจะอนุปัญญาเนี่ยถ้าวันศาสตร์ชาพุ่ยเลยแต่ช่วงจะถ้าเป็นสิบวันเนี่ยวันศาสตร์ชาพุ่ยเลยอะไรแบบจนเรานุปัญญามาคิดจะตัวอะไรใช่ไหมอ่ะคุณเว้ยไม่ใช่เลยใช่ไหมจนเราเลยจะพัฒนาเองเว้ยเปลี่ยนทั่วเด็ดนี่เนี่ยถ้าเสียยาวหน่อยป่ะเนาะถ้าตุ้มยาพิสิกัวมาบุรีเนาะเสียเสียเราเลยมาบุรีถ้าก็กูเย่วันเย่ตัวกูว่ากูชาพุ่ยยังกันซาตัวได้เอ็มมาละก็ไทยนี่รู้ว่าพม่าเราไม่เพียบบุบุดุมาเลยทำไมลำจืดเออ
ဟုတ်အခုလောလောဆယ်ရတော့ဗောနော်ဆဆလောက်ချင်းဆိုတော့တနင်္ဂနွေနေ့တရက်ကိုပဲလိုက်ပို့ဖြစ်တယ်နောက်ပြီးတော့တောက်ချန်နေကြရင် order ပိတ်တယ်ဗောနော်တပတ်9ရက်ကောက်တာဗောပြီးတော့တပွဲကို9000နေပဲရောင်းတယ်ဘာဖြစ်လို့ဆိုတော့အများကြီးလည်းမတင်ချင်ဘူးစိတ်တွေကတော့ဈေးကြီးနေရအမှန်တယ်ဒါပေမဲ့လည်းဗောနော်ဟိုအားလုံးစားလို့ရအောင်ဗောဈေးရမ်းများလို့ရှိရင်လည်းတချို့လူတွေကျတော့မစားနိုင်တော့ဘူးဗောနော်အဲ့လိုဖြစ်မှာဆိုလို့နောက်ပြီးတော့ဒီရာဒီမှာကျတော့စိတ်ဆုကဘယ်လိုခေါမလဲအားရှိရလေအားရှိရခါကျတော့ကျန်းမာရေးနဲ့အညီဗောကောင်းနေပေါ့ online မှာတော့သူတို့တင်နေကြတာပဲအဲဘယ်လိုခေါမလဲကိုကဆက်စားလုပ်ချင်းဆိုတော့ဘယ်လိုခေါမလဲအမားကြီးပါမှာပဲအားနာပါတော့ဒါမှလည်းကောင်းနေအဆင်ပြေဆုံးဝမ်းသာပါပေါ့ဟုတ်အမပေးစားလို့ရပါမလားမသိဘူးဒီဟာသမီးတိုက်တာမယူနဲ့ညာချွတ်လေးနဲ့ဆွတ်လိုက်လေချွတ်နေဆွတ်ပြီးတော့ချွတ်ဟေးစိတ်ရည်ကြာပြီးတော့လေအိမ်မှာယူကျင်တယ်လို့ကြောင်းတယ်လို့ဖြစ်ရတယ်အိမ်မှာနေရတာများငကိုရီကကျွန်တော်အိမ်မှာနေရလို့မဟုတ်ဘူးအမြဲခီးရထွက်တဲ့ပွဲရီဆိုရယ်နေပဲသွားနေအောင်ပျော့ရယ်လေအိမ်ဆောင်နဲ့နဲ့ရန်ဖြစ်တာအခုမတက်တက်အောင်နေနေရအဆင်မပြေဘူးဗောနော်ဆိုတော့အခုဘာပဲပြောအလုပ်လေးတစ်ခုလုပ်လိုက်တယ်လုပ်ပြီးအခုအပြင်နေသွားပြီးတော့ delivery ပို့တယ်ဘာညာဆိုတော့လမ်းပေါ်ပြန်ထွက်ရရဆိုတော့ပျော့တာဗောအဲ့လိုပြောလိုက်မတို့မအားသေးလို့လာထုတ်လိုက်မယ်လို့အားသေးလို့လာထုတ်မယ်မှာနော်တကယ်လို့ပွားစိန်စိတ်စုကိုမှားခြင်းလေဆိုလို့ရှင်တော့တောက်ကြနေညနေ6နာရီရော order ပိတ်တယ်ပေါ့နော်ဖုန်းနံပါတ်ကတော့6994030 41ကိုဆက်ပြီးတော့မှားလို့ရပါတယ်ဟုတ်